ျွန်တော်တို့ပြည်နေပြည်မှာတော့ခင်တဲ့ဥဆောင်ပြီးမှာပေါ့နော်ဒီစေတနာတစ်ခုလောက်ပါတယ်အခြားတပ်ဖွဲ့တွေကလည်းပါဝင်ပြီးမှာပေါ့နော်ဒီစေတနာကိုတက်ရောက်ပြီးမှာပေါ့နော်တတ်တာအင်အားတရာကျော်နေပေါ့နော်ဒီတင်နာကို3လကျော်ကျော်လောက်ပေါ့နော်ဒါကျွန်တော်တို့လှုပ်ဆောင်နေတာဖြစ်ပါတယ်ပေါ့နော်အဲ့တော့ဟိုတင်နာရဲ့အစိတ်ပိုင်းတစ်ခုဖြစ်တဲ့ဒီပြည်သူတွေပေါ့နော်ထိခတ်တန်ရာရတဲ့လူကိုကယ်ဆယ်ရေးပေါ့နော်ဒီတင်နာဟိုခေါင်းစဉ်တစ်ခုအောက်မှာပေါ့နော်ဒီညပေါ့နော်ညနေခင်းတစ်ခုမှာပေါ့နော်အဲ့ဒါကျွန်တော်တို့ခက်ခဲတဲ့နေရာတွေဖြတ်ကျော်ပြီးမှဘယ်လိုလူတွေကယ်ဆယ်နိုင်ဖို့အတွက်ပေါ့နော်ဒါတင်နာကောင်းစီတစ်ခုထဲမှာပါပြီးမှအဲ့ဒီလက်ချခံတစ်ခုလောက်တာဖြစ်ပါတယ်ပေါ့နော်ဖြစ်စဉ်ကတော့17ရက်နေ့ညနေခင်းခုနိုင်လောက်မှာပေါ့နော်ဒါတင်နန်းသားတဲ့အလုံးကဒီလေးလံနေပေါ့နော်ဒါငါးပိတ်တာလောက်ရှိတဲ့ဒီပစ္စည်းတွေတဲပြီးမှာပေါ့နော်ဒီချောင်းကိုဖျက်သွားဖို့ပေါ့နော်ဒါလက်ချင်ခံလုပ်ဖို့ပေါ့နော်တင်နန်းမူကဆုံးဖျက်လိုက်ပြီးမှာလက်ချင်ခံလုပ်ကြတာပေါ့နော်ဒါပေမဲ့မထင်မှပဲနဲ့ရည်ကြီးနေတယ်နောက်ဒီတင်နန်းသားတွေကပေါ့နော်ဒါခုနပြောတဲ့ဟိုခက်ခဲတွေဟိုရည်တက်မှာပေါ့နော်တယောက်နဲ့တယောက်ဆွဲရင်းနေပေါ့နော်ဒါရည်နစ်သွားတဲ့အခြေအနေမျိုးဖြစ်သွားပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီဖြစ်စဉ်နဲ့အတူပေါ့နော်ဒါတတအားလုံးပေါင်း18ဦးပေါ့နော်ဒါတည်ဆုံမှုဖြစ်သွားတယ်နောက်ဒီအလောင်းတွေကိုတော့ကျွန်တော်နောက်တည့်ပေါ့နော်7နှစ်ညနေခင်း9နှစ်8နှစ်လောက်မှပေါ့နော်နောက်ဆုံး dead body တွေကိုကျွန်တော်တို့ပြန်ပြီးမှဟိုဆယ်နိုင်ခဲ့တယ်ပေါ့နော်ဆိုတော့အခုလောလောဆယ်ကတော့အရေးကြီးတာအရင်လုပ်နေတယ်ဒီ dead body ရဲ့ dead body တွေနဲ့ပေါ့နော်ဒီသူတို့ကိုကောင်းမှုစွာတည်ကြုံနိုင်ဖို့အတွက်ကိုကျွန်တော်စူးစမ်းနေပြီးမှအခုလောလောဆယ်ကတော့အလုံးနှိပါပေါ့နော်ဒါဒီရဲ့ဆိုပြီးမြောက်သွားမှာဖြစ်ပါတယ်ပေါ့နော်ဒုတိယတစ်ခုကတော့ကျွန်တော်တို့အခုလိုမျိုးဆိုရှယ်နစ်နာသွားတဲ့အရာတွေကပေါ့နော်ဒါအင်မတန်မှဟိုဝန်ထဲချေခွဲရတယ်ကျွန်တော်တို့တိုက်ရင်တွေရောကျွန်တော်တို့မြေပတ်ပြည်သူတွေရောပေါ့နော်အဲ့တော့တည်ဆုံးမှုဖြစ်စဉ်ရဲ့အသေးစိတ်ကိုကျွန်တော်တို့ဖက်ကစုံစမ်းစစ်ဆေးဖို့လိုတယ်ပေါ့နော်အဲ့ဒါတင်နမ်မှုရဲ့အစီအစဉ်ကဘာတွေလွဲချော်နေလဲနောက်ဒီဘယ်နေရာမှာပေါ့နော်ဒီဘာဖြစ်နေလဲပေါ့နော်သူတို့ဖြစ်ဒီတိုက်ရင်တွေရောနောက်ဒီမိဘတွေရောပဲပေါ့နော်ဒီလိုအလဟတာဆုံရှုံမှုတွေပေါ်မှာပေါ့နော်ဒီစိတ်မကောင်းမှုဖြစ်ပြီးမှာပေါ့နော်ဒါဒေါသလည်းဖြစ်တယ်အဲ့ဒီအားတွေအားလုံးကိုတင့်တော်တဲ့ဖြစ်ရှင်ချက်တွေကျွန်တော်တို့ပေးနိုင်ဖို့အတွက်ကတော့ဆုံဆန်းစစ်ဆေးမှုတွေလုပ်မှကျွန်တော်ဖြစ်ရှင်ရမှာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီနိုင်ငံရေးဌာနဘက်ကရောကျွန်တော်တို့ခြားတော်တပ်ရင်းတပ်ဖွဲ့တွေဘက်ကပါဝင်တဲ့ဒီခုံရုံတခုကိုကျွန်တော်ဖွဲ့စည်းပြီးမှာဆိုဆိုဆင်ဆင်မှုတွေလောက်သွားမှာဖြစ်တယ်အဲ့ဒီဆိုဆိုဆင်ဆင်မှုရလပေါ်မှာမူတည်ပြီးမှလည်းကျွန်တော်ပြန်ပြီးမှထုတ်ပြန်သွားမှာဖြစ်ပါတယ်ပေါ့နော်ဒီဖြစ်စဉ်ကတော့ကျွန်တော်တို့ခင်တဲ့ပြတမိုင်းတမလို့ဒီတော်လိုင်းရေးမှာပေါ့နော်ဒါတည့်ရက်သေးနဲ့ဒါ16ဦးလုံးပေါ့နော်ဒါဆုံရှုံသွားရတဲ့ဟာကအကြီးမားဆုံးဖြစ်စဉ်တစ်ခုဖြစ်ပါတယ်ပေါ့နော်အဲ့ဒီအတွက်ကျွန်တော်တို့လွန်စွာစိတ်မကောင်းမှုဖြစ်ပြီးမှဒီတက်ကိုလည်းပေါ့နော်ဒါနောက်ထပ်မဖြစ်အောင်ပေါ့နော်လုံလောက်တဲ့သင်ခန်းစာလေးနဲ့ဒီမှတ်ချက်လေးကိုကျွန်တော်တို့ရပ်ယူဖို့ပေါ့နော်အင်မတန်ရည်ကြီးတယ်အဲ့ဒါကိုသူတလဲလှုပ်ဆောင်သွားဖို့ပေါ့နော်ဒါထုတ်ပြန်ခြင်းလည်းဖြစ်ပါတယ်ဗျာဟုတ်